မာလီတဘာဝတ္တိတ္တီရေတရားရဟန်းတို့တဘာဝတ္တိတ္တီတွေကထုတ်လုပ်ထားတယ်မာလီတ္တတီရေလေကအချစ်အရဆုံးမင်းလေးတွေ့ပေါ်အချစ်တွေ ਨੇ မာလီတရားရဟန်းတို့တ္တတီရေဆက်ဆက် ကွန်ရက်ဒီလုပ်ငန်းရှင်တွေမှာစည်နဝန်ထမ်းအဖြစ်ပါဝင်ကြဖို့ကြိုးစူးဖိတ်ခေါ်တယ်လို့လူမှုဝန်ထမ်းကေစရေးနဲ့ပြည်လဲနေရချထိုင်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြအေးကသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာမှာရေးသားပေါ်ပြထားပါတယ် စီဒနာဝန်ထမ်းအဖြစ်မိမိတို့ရဲ့အချင်းလှုပ်အားကြွန့်ကျင်မှုအကြဉျံဆရာတွေကိုအခကြေးငွေမယူဘဲကွာရန်တီစောင့်ကျက်စစ်ဆုပ်ရေးလုပ်ငန်းရှင်တွေမှာတမတ်အချင်းကာလအပြည့်မိမိတို့ရဲ့သဘောဆန္ဒအရပါဝင်ကြဖို့ဖိတ်ခေါ်ကြိုးဆိုပါတယ်လို့ဒေါက်တာဝင်းမြတ်အီကကြီးသားထားတာပါပါဝင်ဆောင်ရွက်ကြတဲ့စီဒနာဝန်ထမ်းတွေအတွက်လူအပ်တဲ့သင်တန်းပေးတာလုံချိုရီအကာအကွယ်တွေဆောင်ရွက်ပေးတာအနေအထိုင်အစားအသောက်အトအားလာကိစ္စတွေအတွက်စနေတကြားအပံ့ပိုးကူညီပေးတာလှုပ်လှောက်တဲ့အနာယူအပန်းဖြေမှုရရှိစေဖို့နဲ့နိုင်ငံတော်ကအသိမ ပြူလာတွေဆောင်ရပေးလို့တာကြောင့်အမျိုးသားအဆင့်စစ်ရနာဝန်ထမ်းဦးဆောင်ဖွဲ့ကိုဖွဲ့စည်းဆောင်ရခြင်းဖြစ်တယ်လို့ဒေါက်တာဝင်းမြေအေကဆိုပါတယ်ကွာရန်တီလုပ်ငန်းစဉ်တွေအတွင်းပါဝင်နေသူတွေအတွဲ့လူအပ်တဲ့စောက်စောက်ဂူညီမှုတွေကိုစနစ်တကျလေ့ကျင့်ထားတဲ့စစ်ရနာဝန်ထမ်းတွေကပံ့ပိုးကူညီသွားမှာဖြစ်ပါတယ် COVID-19 ကာလအတွင <laughs> ်းတနင် <laughs> ္ဂနွေလအတိုင်းအတအနေနဲ့ပြည်သူအထွတ်ကိုကြီးပံ့ပိုးဆောင်ရွက်ပေးနေကြတဲ့ပရာဟိတသမားတွေအားလုံးကိုကျေးဇူးတင်ပြီးဆက်လက်ပူပေါင်းပါဝင်ပေးကြဖို့ကိုလည်းပြည်ထောင်စုဝန်ကြီးကမိတာရက်ကန်ထားပါသေးတယ်။အမျိုးသားအဆင့်စည်နနာဝန်ထမ်းဥဆောင်အဖွဲ့ကို April 25ရက်နေ့ကစတင်ဖွဲ့စည်းခဲ့ပြီးနိုင်ငံတော်ရဲ့အတိုင်းပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကဥက္ကဋ္ဌအဖြစ်တာဝန်ယူဆောင်ရွက်နေတာပါ။